င်္ဂလာပါဘုရင်ဟုတ်ကဲ့မင်္ဂလာပါဆရာခုရပိုင်ပဲဒါကျွန်တော်အမေးမြန်းထူဆုံးပေါ့နော်ရက်ရက်လို့ပြောရမှာပေါ့ဟိုမက်ဆန်ဂျာကနေပြီးတော့သုံးလေးရောက်ပေါ့ဒါရင်တော့ငယ်တငယ်ချင်းတွေပေါ့တကယ်ရမ်းရင်းတီးတဲ့တငယ်ချင်းတွေပေါ့အခုတော့သူကတော့ဟိုပါပေါ့ရှေလင်းရှေမြန်ဘက်ရောက်သွားတယ်ရောက်သွားပြီးတော့မှခုနကကျွန်တော်တို့ရခိုင်ပြည်နယ်ပေါ့နော်ရခိုင်ပြည်နယ်မှာ73ဘန်းဖြစ်ဩဖန်းစီခံရတာပေါ့ဩဒါသူ့ရဲ့တငယ်ချင်းဖန်းခံရတယ်တငယ်ချင်းဖန်းခံရတာဖန်းခံရအောင်မှာသူ့အမျိုးသမီးကနေပြီးတော့မက်ဆန်ဂျာကနေပြီးတော့လာဆက်သွယ်ပြီးမေးတာပေါ့နော်ဟုတ်သူ့ယောက်ျားတက်ရှင်ဒီလာပါညာမေးတာပေါ့ရှင်တော့တော့ဘုရားဟိုရမ်းတော့ခင်းတယ်ဒါကတငယ်ချင်းဟိုငယ်တငယ်ချင်းနေဆိုပြီးမဲ့လို့အမြင်မာနဲ့ကပြင်မာတဲမှာရမ်းခင်းတယ်ခင်းတယ်ဟိုတက်သေးမိမရသွားတော့လည်းခင်းတယ်ပေါ့နော်ဒီကျွန်တော်စီဒီယန်လောက်ပြီးတဲ့နောက်ပိုင်းမှာတို့ကကျွန်တော်ဆက်သွယ်မလုပ်တော့ဘူးမလုပ်ဘူးဆက်သွယ်မလုပ်တော့ပဲနဲ့အခုဒီရခိုင်ပြည်နယ်နေမှာစစ်တုံးမှန်ဖြစ်အဖမ်းခံရမှာအရှင်နေလှမ်းပြီးတော့ပြန်ဆက်သွယ်တာဒါဆက်တယ်တရိယာကောင်းမှတည်တာပေါ့အခုမှတရိယာပေါ့စုံစမ်းပေးပါဦးပေါ့နော်သူယောက်ျားဟိုတက်ရှင်သေးသလားဟာလားပေါ့နော်အဲ့ဒါမျိုးရှိတယ်ရှိတယ်ဆိုတော့ကျွန်တော်လည်းဒီရဲ့ဘိုင်းမှာရှိတယ်ဟုတ်ရှိတယ်ဆိုတော့အဲ့အခုဒီလာရှိုးကြီးဒီရမခါကြီးကြောက်သွားပြီဆိုတော့အချိန်မှာလာမေးတဲ့ဟာတွေကပုံများတယ်ဒါကြီးခုနကပြောတဲ့ဖြစ်စဉ်နေနေလဲပါတယ်အဲ့လိုမျိုးပေါ့နော်ဟိုအရင်ကြီးမရင်နေဘူးဆိုရင်တော့မှတိကျကျွမ်းခဲ့တဲ့သူတွေပါတယ်ဗျာပါတယ်ဒါပေမဲ့သူတို့ကခုနပြောလိုပါအဲဆိုင်ဒီစီဒီယန်လောက်သွားတာကျွန်တော်စီဒီယန်လောက်သွားသူတို့တိတယ်ဟုတ်တယ်တိရဒါပေမဲ့မဆက်သွဲကြဘူးဟုတ်ဟုတ်အဲပြီးတော့အခုလိုမျိုးဖမ်းခံရတယ်ဒါသူတို့ဒါစစ်တုံးမှန်းဖြစ်သွားတယ်ဆိုတဲ့အချိန်ကျမှလာဆက်သွဲကြအရှိရှိပြီးတော့ခုနလိုပဲဆိုင်ကြီးကိုပြောဆိုင်ကြီးကိုလာမေးလိုပဲပေါ့နော်အသက်ရှင်သေးလားလာမေးတယ်ပေါ့နော်ပြီးရင်အဲတယောက်ဆိုရင်သွားပါလဲဆိုတော့ตัวเปลี่ยนลุบเบ้ชิงเปลี่ยนลุบไปมาแล้วเมบีโลยะลาบ่ฮะเออไอ้เหล่านี้ลาเมิดาเนี่ยชื่อเออจ้ะเออเราไลฟ์ไปแล้วเมียนไปโลไม่อยากอูล่ะสรแล้วเมียนไปโลတော့ยะเลยเสียอีอ่ะเออ damage เราอีเนี่ยเปล่าเนาะไม่เบ้จริงครับไม่เบ้จริงสรแล้วโหเราซีเดียนลุบตัวแล้วตีดาโอ้เนาะตีแล้วตีได้เออพี่เองเราเสร็จตวยโลยะได้นีแลนี่แหละตรุตีได้ตะชู่ส่วนยังตัวอายาชีป้ายนี่ဖြစ်ได้ด้วยดาริโกก้องๆต้งเด็ดดีโฟนนี่บาดิအောက်ခြေရဲဘောကထားလိုက်တော့သူကနားမလဲလို့မသိလို့မကြွမ်းလို့အဲအဲ့လိုမျိုးဆိုရင်ထားလိုက်တော့အဲဒါပေမဲ့သူတို့အဆင်နေကြတော့တိတယ်တိရတဲ့အဲ့အခြေအနေမျိုးမှာတော့လာမဆက်တွေ့ဘူးအတို့ပါတဲ့သူတို့အဆင်ပြေလို့နေကြတယ်အဲသူကလည်းသူကိုကျိုးရှာရင်လည်းရှာကြမယ်ဒါအခုလိုမျိုးစစ်တုံးမှဖြစ်သွားပြီဆိုတဲ့အချိန်မှာလာပြီးတော့ဒါမျိုးအကူအညီတောင်းနေဆိုတဲ့ခါကျတော့ကျွန်တော်ကသဘောမကျဒါကကျွန်တော်ရင်နေရှိတဲ့အတိုင်းပေါ့နော်လူမဆန်ဘူးထင်ရင်လည်းထင်ပေါ့ဟိုဘာဖြစ်လို့လဲဆိုတော့ရှေ့မှာဆရာကြီးဟိုအမှန်တမ်းပြောရရင်လေဟိုစီဒီယန်လောက်လာတဲ့အဖွဲ့တွေလည်းအရန်ခက်ခဲကြဒါစီဒီယန်ဆိုစစ်သားရေရဲရဲလို့မဟုတ်ဘူးဌာနဆိုင်ရာတွေအကုန်လုံးပေါ့နော်အခုချိန်ထိဒီနေ့ဒီချိန်ထိခက်ခက်ခဲခဲရက်တီဖြတ်တန်းနေကြတဲ့သူတွေလည်းအများကြီးရှိတယ်ဟုတ်အချို့ဆိုရင်လူမြောက်နေမြေတွေမှာဆရာရဲရောက်တဲ့အချိန်မှာပေါ့နော်ပလေးလေးငငယ်လေးနဲ့ချို့ဆိုရင်ကိုဝင်နေနဲ့ဟုတ်ရောက်လာကြတယ်စစ်တပ်ကလက်နဲ့ကြည့်နေပစ်တယ်လေရင်နေနဲ့ပုံကျဲတယ်တိုက်ပွဲတွေဖြစ်တယ်ဟာပြေးရလွှားရတယ်သိရမလားဒီကလေးငငယ်လေးတွေနဲ့အချို့ဆိုအနှီးတုပ်လေးတွေနဲ့ဘလောက်တနာကြရကောင်းလဲဘလောက်ရင်နာကြရကောင်းလဲပေါ့နော်အဲပြီးတော့ကျတော့ကျွန်တော်ပြန်ပြီးတော့ချို့ဟာရီဆိုကျွန်တော်နည်းနည်းခက်ဆက်ဆက်ပြန်မေးမိတာရှိတယ်ပေါ့နော်ကျွန်တော်နည်းနည်းစိတ်အဆင်မပြေတော့လေပြန်အဲကြောင့်နင်းတို့ပေါ့နော်ဟိုအခုမှဒီဟာမျိုးလာမေးရအောင်ပေါ့နင်းတို့ရှေ့မှာစစ်တပ်ကပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်တာတွေမသိခဲ့ဘူးလားမဟုတ်ဘူးကြေးရွာတွေကိုမီးရှို့တာနင်းတို့မမြင်ခဲ့ဘူးလားအဲဟုတ်တယ်နော်ပြီးရင်ဒါစစ်ပေးရှောင်မှရယ်ဆိုနေမှာအဲစစ်ပေးရှောင်နဲ့စကန်းတွေကိုဘုံကျဲတာတွေနင်းတို့မသိလို့လားတက်ကြီးရွယ်ဦးတွေလည်းမရှောင်ဘူးကလေးတငယ်တွေလည်းမရှောင်ဘူးအပြစ်ခက်တက်ပြတာမျိုးတွေလုတ်ခဲကြအဲ့ဒါတွေနင်တို့မသိဘူးလားဟောနော်အဲသူတို့ယောက်ျားတွေတော့ဒါမျိုးတွေမလုတ်ခဲဘူးသူတို့တာသမီးတော့ဒါမျိုးတွေမလုတ်ခဲဘူးဟာအဲ့ဒါနဲ့ပဲသူတို့ကဒီလိုမျိုးချိန်နေထိသူကစောင့်နေသေးတယ်ပေါ့အဲ့ဆိုရင်တော့ကျွန်တော်ကရှေ့မှာရှိခဲ့တဲ့စီဒီယန်တွေကိုကျွန်တော်ကအားနာတော့အားဖြင့်ပေါ့နော်ဒါမျိုးဟာတွေကျွန်တော်ကမကူညီပေးနိုင်ဟုတ်ပြီးတော့စစ်တုံးမှန်ဖြစ်သွားတာဖြစ်တဲ့အတွက်စစ်တုံမှန်းဆိုဆရာကြီးတကယ်တမ်းပြောရင်နောက်ဆုံးချိန်ထိသူတို့ကခံချတာလေဟုတ်တယ်နောက်ဆုံးချိန်ထိခံချလောကမတက်နိုင်တော့ကြီးကုံသွားတာလည်းပြင်ဖြစ်မယ်နောက်ဆုံးဖမ်းခံလိုက်ရအဲ့လိုချိန်နေမျိုးကြမှာသူကစစ်တုံမှန်းဖြစ်သွားတယ်ဟုတ်တယ်အဲ့လိုစစ်တုံမှန်းမျိုးကသူကနောက်ဆုံးချိန်ထိကျွန်တော်တို့ဒီတော်လိုင်းတက်ဖွဲ့နဲ့တိုက်သွားတာဟုတ်တယ်အဲ့တော့သူနောက်ဆုံးဒီခုလိုမျိုးဒါစစ်တုံမှန်းဖြစ်သွားပြီဆိုတဲ့ချိန်မှာကျွန်တော်ကဘာမှသွားညှိနိုင်ပြီလို့မရဘူးမှန်ပါတယ်ညှိလည်းမညှိနိုင်ပြီတင်ဘူးဟုတ်တယ်ဘာမှအကူအညီတောင်းမေးတင်ဘူးဟုတ်တယ်စစ်တုံမှန်းဖြစ်သွားပြီဆိုတဲ့ချိန်မှာကိုယ့်ရဲ့အပြစ်ဒဏ်ကိုကိုခံယူဟုတ်တယ်ဟုတ်တယ်နော်ဟိုဆိုတာသူကသူလေပဲစိုက်ကိုင်းစိုက်ကိုင်းအဲသူကသူဒါအလုတ်ကြမ်းပဲလှုပ်ခိုင်းလှုပ်ခိုင်းအပြည့်သူရက်ဆက်တဲ့အဖွဲထဲမှာနေခဲ့တာဖြစ်တဲ့အတွက်နောက်ဆုံးချိန်ထိနေခဲ့တာဖြစ်တဲ့အတွက်ဒါမျိုးဖက်ခံရပြီဆိုတဲ့အချိန်မှာဒါမျိုးနဲ့ပေးဆက်ဟုတ်သူရဲ့ပြစ်ဒဏ်ကိုသူခံယူအပြည့်သူစစ်ရဆုံးကြိုးလွန်ခဲ့လာအဲ့ပြစ်ဒဏ်ကိုလည်းသူခံယူ
်တယ်ပြီးရင်ဒီတက်ဖွဲ့တွေလွတ်ပေးတဲ့အချိန်မှာပြန်ဟုတ်ပြီဒါတွေကဒါဟိုကျောင်းလုံးဝအသက်အန္တရာယ်မပေးတာပဲကျေးဇူးတင်မှန်တယ်ဟုတ်တယ်တကယ်ပြောရင်လေသူတို့ခက်ခဲတာတွေဘာတွေညာတွေကျွန်တော်မသိချင်ဘူးသူတို့ဟိုဆိုတော့သူကလည်းသူဘလို့ပဲနေထိုင်စားတော့ဝစားတော့ဝပေါ့နော်အဆင်ပြေတာရှိရှိမရှိအဆင်မပြေတာရှိရှိကျွန်တော်စိတ်ဝင်စားကျွန်တော်ရှေ့ပိုင်းမှာချိုးစီတယ်နေတကယ်ကိုခက်ခဲတာပေါ့နော်အဲပြီးတော့ဒါပြည်သူတွေသူတို့ကြောင့်မလို့ဒုက္ခဒုက္ခတွေရောက်ခဲ့ကြတာပေါ့နော်အဲ့တော့အဲ့လိုမျိုးဟာမှာကျွန်တော်တစ်ဖက်ကပြန်စဉ်းစားကြည့်တော့သူတို့ရဲ့အမျိုးသမီးတွေပေါ့အမျိုးသမီးတွေဆိုဆက်ဟိုစစ်သားတယောက်စီတယ်လောက်ဖို့ကအမျိုးသမီးကလည်းအရင်ဟိုအဓိကကြတယ်ပေါ့နော်သူတိုက်တွန်းရင်ရတယ်ဗျာဒီလား तू တိုက်တွန်းရင်ရတယ်ပြီးရင် तू လက်ခံရင်ရအဲကိုယောက်ျားစီတန်လောက်ချင်တယ်အဲ့ဒါမျိုးမှာ तू လက်ခံပေးတယ်ဆိုရင်တို့ယုံထွက်နိုင်တယ်အဲကိုယောက်ျားလမ်းမရောက်နေတယ်အဲ့ဒါမျိုးစီတန်လောက်ဖို့ပြောတယ်ဆိုရင်ဒါနှုတ်တိုင်ပြီးတော့ယုံထွက်လာနိုင်ရတယ်ပေါ့နော်အဲကိုယောက်ျားလည်းမထွက်ချင်ဘူးတို့ကလည်းမထွက်ခိုင်းစေချင်ဘူးအဲ့လိုအချိန်မျိုးနဲ့နေလာပြီးမှဒီလိုအချိန်ရောက်ပြီဆိုတဲ့အချိန်မှာတော့ဒါတို့မှာရွေးချယ်စရာမရှိတော့ဘူးရှေ့ပိုင်းမှာတို့ရွေးချယ်စရာရှိရလေဟုတ်တယ်အခုစီတန်လောက်မလားစီတန်လောက်မယ်ဆိုရင်ငါတို့ဘလို့နေရမလဲဘလို့ထိုင်ရမလဲဆိုတာတို့တွေသိနေမှာပဲဒါအရာရှိစစ်နေဆိုရင်ပို့တော့မှဒါတွေးတဲ့သေးတယ်ပေါ့နော်အဲ့လိုအချိန်မျိုးမှာတော့တို့မရွေးချယ်ခဲ့ကြဘူးဟုတ်တယ်အဲအဲ့လိုအချိန်ကြော်လွန်သွားပြီးတော့ရွေးချယ်စရာမရှိတော့တဲ့စစ်တုံ့ပန်းဘဝရောက်သွားပြီဆိုရင်တော့ခံလိုက်တော့ဟုတ်ပြောနေတာဆရာကြီးဟိုချေရဘိုးကြီးပြောသလိုပဲမတက်တာပဲဟိုကျေးဇူးတင်ရမယ်ပေါ့နော်ဒါစစ်တက်ဆိုရင်ကျွန်တော်တို့တော်လိုင်းရဲဘော်တွေကိုမိတယ်ဆိုရင်ဟုတ်လားမလားဟိုချိန်မှာတည်းကမှဘိုးကြီးကလည်းကျွန်တော်တို့စန္ဒပြကြတဲ့ကမှဟုတ်တယ်စန္ဒပြကြတဲ့ကမှဟုတ်တယ်တို့လက်နဲ့ပါတယ်ဆိုရင်ရှင်မမြင်ခြင်းဘူးရှင်မမြင်ခြင်းဘူးလေဒါစစ်တက်ကကျွန်တော်တို့ပြည်သူတွေပေါ်မှာလေဟုတ်တယ်ဆက်ဆက်တက်ပြတ်ခဲ့တာဟုတ်တယ်ဒီအချိန်ကြောက်မှာခုနကသူတို့ဖမ်းခံရတော့မှတဲ့မှာမတက်တာပဲခုနကကျေးဇူးတင်အဲ့အချိန်ကြောက်မှာတော့မျက်နှငယ်လေးနဲ့လှုပ်အောင်နေတယ်ပို့လို့ခဲ့တဲ့အလုပ်ပဲပေါ့နော်အဲ့ပြီးတော့ဆရာကြီးကဒီဇနီးများတွေပေါ့နော်ဇနီးများတွေကိုကျွန်တော်လာပြောတဲ့အချိန်မှာပေါ့နော်ကျွန်တော်ပြန်မေးမိတာရှိတယ်ဟိုဒီအခုလိုမျိုးဖြစ်အောင်လှုပ်ခဲ့တဲ့သူကဘသူလဲဟုတ်သူလဲပါဘာလို့မတိုက်တွန်းခဲ့လို့ဟုတ်တယ်ပြီးရင်အဲ့နေရာကိုသွားပြီးတိုက်ခိုင်းတာဘာလို့လဲစစ်တက်ဟုတ်တယ်နော်စစ်ကောင်းဆောင်နေခိုင်းတဲ့အချိန်တို့လောက်ခဲ့ကြရလေဟုတ်ကဲ့အဲ့ကြောင့်ဒီလိုမျိုးကြီးအဖမ်းခံလဲရပြီဒီလိုမျိုးကြီးတုံ့ပန်းဖြစ်သွားပြီဆိုတဲ့အချိန်မှာအဲ့စစ်ကောင်းဆောင်နေကိုဘာတောင်းဆိုလဲမေးရောမမေးကြည့်ဘူးလားဗောနော်ဟုတ်တယ်လေသူတို့ဘက်ကဘာလုပ်ပေးမယ်လို့ပြောလဲဘာအမှားကန်ချက်တွေပေးလဲဘာခံစားခွင့်တွေပေးလဲမသိဘူးတဲ့ဟိုကို့လူအကြောင်းတော်မှာကို့ဘက်ကမနေလိုက်စုံစမ်းနေရတာတဲ့သူတို့ဘာမှမလုပ်ပေးဘူးဗောတာဝန်ယူပေးဘူးဗောနော်အဲ့ဟာတခြားလူတွေသိစေချင်တာဒါသူ့ကိုကြာကျွန်တော်နမူနာထားပြီးပြောပြဟုတ်ကဲ့တကယ်တကယ်တမ်းဖြစ်သွားပြီဆိုတဲ့အချိန်မှာစစ်တပ်ကဘာမှအာမမခံဘူးဘာမှတာဝန်မယူဘူးဟုတ်တယ်အဲ့လိုပဲဒါတယောက်နဲ့ကျွန်တော်ပြောရတယ်အခုချိန်ဒီအကောင်ကဒီစစ်တပ်ထဲမှာရှိသေးတယ်ပေါ့နော်ရှိသေးတယ်ဒီကောင်နဲ့ကျွန်တော်နဲ့ရန်ဖြစ်နေတာတော့ချက်ဟုတ်အဲ့လိုသူကဒီစစ်တုံးမန်းကမင်းတို့စီကဘာမှမလုပ်ပေးဘူးလားနော်အဲစစ်တုံးမန်းနဲ့ပတ်သက်ရင်းနဲ့ဒီလိုဘလိုမျိုးဟိုလှုပ်ထုတ်လုပ်နေရရှိတယ်ဆိုတာအာအခုတို့လည်းသိတာပဲပေါ့နော်ဟုတ်ကဲ့ကျွန်တော်တို့သိတယ်တည်တည်နဲ့မေးတာအေးအဲ့ဒါမင်းတို့သိစေချင်တဲ့ဟာပဲလို့အဓိကတော့မင်းတို့လုံနေတဲ့အလုပ်တွေကိုဘဝသူတို့လုံခိုင်းလို့လုံနေရတယ်ဆိုပေမဲ့တကယ်လို့တစ်ခုခုဖြစ်လာပြီဆိုတဲ့အချိန်မှာမင်းတို့ဘာမှတာဝန်မယူဘူးအဲ့အဲ့ဒါမျိုးကျွန်တော်ကသိစေချင်တာအတကယ်လည်းအခုဒီဇနီးများတွေဆိုရင်တအားဒုက္ခရောက်နေပူလောင်နေပြီသူတို့လင်ယောက်ကြသူတို့သားသမီးညောင်မှာဘယ်ရောက်နေမှလည်းမသိဘူးအဆက်အသွယ်မရဘူးအာတေသလားရှင်သလားမသိဘူးသူတို့ပူလောင်နေကြပြီအဲ့လိုမျိုးပူလောင်လို့စစ်တပ်ထဲမှာသူတို့ခိုင်းတဲ့အတိုင်းလုပ်ပေးခဲ့ရတဲ့လူကြီးတွေစီကိုတွားပြီးတော့အခုညီတောင်းတော့လေမရောက်ပြီးရင်ဘာလို့မရောက်ဆိုတာထက်ရှိတယ်ဘာလို့လဲဆိုတော့အခုတိုက်ခံနေရတာအခုဖြစ်နေရတာကသူကတယောက်စားနှစ်ယောက်စားဖမ်းခံရတာမဟုတ်ဘူးဆရာဟုတ်တယ်တရင်လုံးတယောက်လားတည်နေဆိုရင်လည်းတရင်လုံးပြုတ်လာအွန်လိုင်းကျင်းလိုက်ကြီးလည်းပြုတ်လာပြုတ်တော့ကျတော့တကွဲမှုတယောက်ဖမ်းခံရတယ်တဲမှုကိုသွားပြီးမဲ့တဲမှုလည်းလက်ထိတ်နေဒီအဲ့လိုမျိုးလေအခုတတ်မှမူပါအဲ့လိုမျိုးဖခန်နဲ့အဆင့်နေဒီဖြစ်လာပြီဆိုတော့တို့မှမေးစရာလည်းမရှိဟုတ်တယ်အဲ့တကယ်တော့ဒါတို့ကျွန်တော်အမှန်တိုင်းပြောရတော့ဒါဓမ္မကအာသာလာပြီဟုတ်ကြအာဓမ္မလုံနေတဲ့သူတွေအနေနဲ့အခွင့်အရေးကမရှိတော့ရှစ်ဆက်ပြီးတော့ဒီလိုသားဒါအာနာရှင်ပြောသမျှလက်ခံနေမယ်ဆိုရင်တို့ဒီလိုဘဝဆုံးဖို့ပဲရှိတယ်ဒါကိုကြံတဲ့ဇနီးများတွေကသိစေချင်တယ်ဇနီးများတွေအနေနဲ့ဒီလိုမျိုးတို့ရဲ့ယောက်ျားတွေဘဝဆုံးမဲ့ဟာဘယ်သူမှဖြစ်စေချင်မှာမဟုတ်ဘူးအခုဆိုရင်တို့ဘယ်ချိန်မှပြန်တွေ့ရမလဲမသိကြဘူးကျွန်တော်လည်းဘာမှကူညီပေးနိုင်ဘူးဟုတ်ပါဘူးကျွန်တော်တို့ကူညီပေးချင်တာဘာလဲဆိုတော့ကြိုတင်ချိန်ဆက်တာမှန်တယ်ကျောင်းတွန်လိုင်းတက်ဖွဲ့တွေကလည်းအဲ့တိုင်းပဲဟုတ်စစ်တုံးမင်းနဲ့ပတ်သက်လို့တို့လည်းမဖြေချင်ဘူးဗျာလူရောက်အများကြီးဆရာကြီးကတယောက်ထဲကိုလိုက်ပြီးတော့စုံစမ်းပြီးတော့အဲ့ထဲကနေမှဒါတွန်လိုင်းကိုဒါထက်ထဲဝင်ပါဝင်ပေးခဲ့တဲ့ကောင်ဆိုရင်တော့လိုက်စုံစမ်းပေးတာအဲ့လိုမျိုးလည်းရှိတယ်ဟုတ်ဒါ president လောက်ထားတဲ့သူတယောက်ဒါကျွန်တော်ပြန်ပြီးတော့ဆွဲထုတ်တာလေတော်လိုင်းတစ်ဖွဲ့ကပြန်ပြီးတော့ဆွဲထုတ်ပေးတာလေပို့ဆောင်ပေးတာလေရှိတယ်ဒါပါလဲဆိုတော့ဖမ်းခံရတဲ့အချိန်မှာသူက president လောက်ထားတယ်အထက်တည်းကနေတရင်နေပေးတယ်တော်လိုင်းအတွက်ပူပေါင်းတယ်အဲ့အချက်လက်တွေကိုကုတ်တွေကိုပြန်ပြီးတော့တက်တည်ပြနိုင်တဲ့အခါကျတော့အဲ့လူက looking ခွင့်ရတယ်အဲ့ခွင့်ရရ
ไอ้လိုမျိုးလှုပ်ထားတယ်ဆိုရင်တော့ကျွန်တော်ကလိုက်ရှာပေးရတာအဆင်ပြေသေးတယ်အခုကအဲ့လိုလည်းမဟုတ်နောက်ဆုံးချိန်ထိလည်းခံတိုက်သွားတယ်အဲ့လိုမျိုးလူတွတ်တော့ကျွန်တော်လိုက်မဆုံးသမ်းပေးခြင်းဘူးကျွန်တော်ကကူညီခြင်းတယ်အားသူခွန်တိုက်ကူညီခြင်းတယ်အဲ့ဒါပါလဲဆိုတော့မတိုင်ခင်မှာချိတ်ဆက်လာတဲ့ဟာမျိုးအဲကျွန်တော်ပူပေါင်းမယ်ဆိုတဲ့ဟာမျိုးအဲ့လိုမျိုးဟာမျိုးတွေကိုတော့ကျွန်တော်တကယ်အားသူခွန်တိုက်ကူညီခြင်းတယ်ဒေါ်လိုင်းတက်ဖွဲ့တွေကလည်းအခုချိန်ထိကြိုးဆိုတယ်ဟုတ်ရောက်တဲ့နေရာထိသွားပြီးကားဖင်ထိုးပေးမယ်အဖွဲ့လည်းအများကြီးရှိတယ်။အဲ့လိုမျိုးကယ်ထုတ်ပေးတဲ့အဖွဲ့လည်းအခုချိန်ထိတက်ရှိတင်ချာအများကြီးရှိတယ်။အဲဒါကြောင့်အဲ့လိုမျိုးမဖြစ်စေချင်ကြိုတင်ပြီးတော့ချိန်ဆက်ပါ။ဟုတ်ဟုတ်အခုဆိုရင်ကျွန်တော်တို့တော်လိုင်းကာလ3နှစ်ကျော်လာပြီပေါ့နော်။3နှစ်ကျော်ကာလအတွင်းမှာပဲကျွန်တော်တို့တော်လိုင်းရဲဘော်တွေနဲ့တော်လိုင်းပြည်သူတွေရဲ့စ조사အားထုတ်မှုကြောင့်ဒါမျိုး80ကျော်ဆိုလည်းတိမ့်ပြီပေါ့။ဒီလိုကာလအတွင်းထဲမှာဆိုရင်ဒါစစ်တပ်ကချုံ့ဖို့ရာခိုင်လုံးများနေပြီပေါ့။များနေတဲ့ချိန်မှာပဲကျွန်တော်တို့ဒီ NUG အစိုးရနဲ့အဲနောက်တစ်ခုကတော်လန်ရဲဘော်တွေရောတော်လန်ပြည်သူတွေရောစစ်အာဏာရှင်ကိုကြောထောက်နောက်ကန်လုပ်နေတဲ့ခုနကလောကာကွယ်ပေးနေတဲ့ခုနကရဲတို့စစ်သားတို့နော်အကုန်လုံးပြည်သူပဲအများဆုံးရက်တီပါပြည်သူပဲအများဆုံးရက်တီပါလို့ခုထိပြောနေတော့ဗောနော်အခုထိပြောနေတာတော့မှအဲဟိုအခုအဲ့လိုပြောနေတာတွေကရောထိရောက်မှုရှိသေးလားဗောနော်နောက်တစ်ခုကထွက်ကောထွက်လာပါအောင်လားဒီကောင်တွေကဒီလောက်ပြောနေတာဗောနော်အဲ့ဒါထိရောက်မှုရှိသေးလားဆိုတော့ကျောင်းမှာရှိတယ်အနည်းနဲ့များရှိတယ်ဆရာရအဲဒါကဘာလို့ထုတ်ပြန်လာလဲဆိုတော့ကျွန်တော်တို့ဒီတော်လန်အစိုးရနဲ့ကျွန်တော်တော်လန်ပြည်သူတွေတော်လန်တပ်ဖွဲ့တွေကလူသားချင်းစာနာလို့ဟုတ်ဆရာအခုအချိန်တွေကဘလို့ဖြစ်နေလဲဆိုတော့ကျွန်တော်တော်လန်တပ်ဖွဲ့တွေကဘယ်စကန်တိုက်တိုက်နိုင်နေဟုတ်တယ်ဘယ်တိုင်းတိမ့်တိမ့်တိမ့်လို့ရတဲ့အနေအထားဖြစ်နေဟုတ်တယ်ကျွန်တော်ကနိုင်တဲ့ဘက်ကကြီးပဲဆရာရသိရမလားမင်းတို့ကြိုက်တော့ခံစစ်လောက်တာဟုတ်ဘာလို့လာတိုက်ပြမယ်ဟမ်အဲ့လိုမျိုးပုံစံမျိုးဖြစ်နေအဲ့တိုက်တဲ့စကန်တွေလည်းအကုန်ကြဟုတ်အဲ့ကြဒီလိုမျိုးတွေထုတ်ပြန်ပေးတယ်ဆိုတာကကျွန်တော်ကထပ်ပေါက်တစ်ခုပေးတာဒါကသူတို့လူသားချင်းစာနာလို့ရွေးချယ်ခြင်းတစ်ခုပေးတာအလားတက်အသက်တွေမဆုံးရှုံးစေခြင်းလို့ပြီးရင်သူတို့အတုံးချကံဘွားတွေကလည်းလွတ်မြောက်ဖို့အတွက်ကျွန်တော်တို့ကဒါထပ်ပေါက်တစ်ခုအနေနဲ့အခွင့်အရေးပေးတာဒါလူသားစံလို့ပေါ့နော်အဲ့တော့ကျတော့အဲ့လိုမျိုးဟာမှာဆရာကြီးခုနပြောလို့ပေါ့ဒီကောင်တွေကအမြင်မှန်ရောရနိုင်သေးလားဆိုတော့နည်းနည်းများတော့ရှိတာပေါ့နော်အဲ့တက်ထဲမှာအမျိုးအစားရှိတယ်ဆရာဘယ်လိုလဲဆိုတော့ဂျိုင်းလည်းသိမယ်သူကနေရာရနေတဲ့ကောင်ယာရုအာနာရှိနေတဲ့ကောင်လောက်ပိုင်ခွင့်ရှိနေတဲ့ကောင်အဲပြီးရင်ကိုကျိုးရှာတဲ့နေရာမျိုးမှာရောက်နေတဲ့ကောင်အဲပြီးရင်ဒါအသက်အန္တရာယ်ဝေးတဲ့နေရာမျိုးဌာနမျိုးမှာတပ်မျိုးမှာတာဝန်ထမ်းဆောင်နေရတဲ့ကောင်အဲလိုကောင်မျိုးတွေကတော့ဒီထုတ်ပြန်ချက်ကိုဂရုစိုက်မှာမဟုတ်ဒီတိုင်တွန်းလို့ဆိုချက်ကိုခေါင်းနဲ့ထဲမှာမဟုတ်သူတို့ဒါတွေအတွက်လုံနေအောင်ဟုတ်အဲဒါမဲ့တခုရှိရလူကသူ့ထင်ရင်တော့နာတာပဲမှန်တယ်မှန်တယ်အဲအဲလိုမျိုးဖြစ်အောင်အတွက်ကိုကျွန်တော်က CAPR ကတော့အကြီးကြီးပေးရမှာပဲအခုဆိုအဲလိုမျိုးနေရာကလူတွေအထိပါ CAPR ပေးနိုင်တဲ့အနေအထားတွေဖြစ်လာနေပြီအဲ့ဒါအနေနဲ့မနီးသေးဘူးဆိုရင်တော့မှအဲတို့တွေဖိအားမျိုးစုံခံစားနေရပြီ။အာနေစင်းနေမြတိုက်ပွဲတွေဖြစ်တဲ့စစ်စင်ရေးဌာနကိုပဲဆရာကြီးကြည့်ကြည့်လိုက်။စစ်စင်ဒါတက်တီတက်လုပ်တွေလောက်ရမယ်။နေစင်းနေမြတိုက်ပွဲဖြစ်စင်နေရှိမယ်။တိုက်ပွဲဖြစ်စင်ရလဲအခုအနေထားရဆိုတဏီရလဲဖြစ်တာမဟုတ်ဘူး။အဆုံးလိုက်အဆုံးလိုက်ဖြစ်တာ။အဲ့ကြောင့်အဲ့လိုနေရာမျိုးကကောင်ကအဲ့နေရာမှာနေရပြီဆိုတဲ့အချိန်မှာလုံးဝအရင်နဲ့မတူတော့ဟုတ်တယ်လှုပ်တွေပြားပန်းခတ်ညမေးရအောင်နေမေးရအောင်အဲပြီးရင်ဆဲဆူခံရမယ်သူတို့ကပြီးရင်တိုက်တိုင်းရှုံးနေတာရှုံးနေတာဖြစ်တဲ့အတွက်ဘယ်လူကြည့်ရမှမကျေနပ်ဘူးဟုတ်တယ်အဲ့ဒါမျိုးဖဲ့ပြီးမင်းကဘာဖြစ်ချားတဲ့နဲ့ဘင်းခံကြိတ်ခံပြီးတော့အဲ့လိုနေထားရထီတောင်ဖြစ်လာနေပြီအဲ့တော့အဲ့လူတွေလည်းတေးကြတယ်ကိုထင်တော့ပူမဲ့ကောင်မျိုးတွေပဲပေါ့နော်အဲ့တော့အဲ့နေရာထီပါဒါ CAP ကပေးနိုင်ပြီဆိုရင်တော့ဒီလူတွေလည်းကူပြောင်းလာမယ်လာနိုင်တယ်ပေါ့နော်ဒါပေမဲ့တခုရှိတာဒါခံယူချက်စိတ်သက်ကောင်းလို့နဲ့ကောင်တွေတော့မဟုတ်ဟုတ်တယ်တိမ်မကြောက်တဲ့ကောင်တွေအဲ့လိုကောင်မျိုးတွေပေါ့နော်အဲအဲ့အဲ့ဟာတခုတော့ရှိတယ်အဲနောက်တစ်ခုကဒါကြောင့်အောက်ခြေအဖွဲတွေပေါ့နော်အောက်ခြေဘွဲတကယ်မြေပြင်မှာတကယ်တိုက်ပြီးတော့တကယ်တည်နေကြတဲ့ဖွဲတွေပေါ့အဲအဲ့လိုဖွဲတွေကြတော့သူတို့ကဘာကြောင့်မကူပြောင်းနိုင်တယ်လဲဆိုရင်ဒါကျွန်တော်တို့ပွင့်လင်းပြောရင်ဒါသူတို့နှိမ်တာတော့မဟုတ်ပါဘူးသူကျွန်တော်တို့ဒါအခြားဆင့်အောက်ခြေကျွန်တော်ကြီးအားကောင်နေဆိုရင်တော်တော်များများအတန်းပညာနည်းကြဟုတ်တယ်အသိပညာဘူးသူတို့မရှိကြဘူးအယက်သားတွေရဲ့ခန္ဓာချက်ကိုနားမလည်ကြအောင်ဘာလို့လဲဆိုစစ်တပ်အဆက်ဖြတ်ထားတာဟုတ်အဲ့လိုမျိုးအနေထားရရှိရဲအဲပြီးတော့ကြတော့နည်းပညာနဲ့ပတ်သက်လို့အားနေဟုတ်တယ်ချိုးဖွဲ့ရဆိုင်ကြုံလားမသိဘူး signal ဆိုတာဘာမှမသိဘူး telegram ဆိုတာအကောင့်မဖောက်တတ်ဘူးဟုတ်တယ် facebook အကောင့်လည်းသူ့အောင်မဖွင့်တတ်တာရှိတယ်အဲ့လိုမျိုးပုံစံမျိုးတွေရှိတော့သူကအဲဒီလိုမျိုးကျွန်တော်တို့နဲ့ဆက်သွယ်ရမယ့်အခါမှာသူတို့အခက်အခဲရှိရရှိတယ်ရှိတယ်အဲဒါမဲ့အဲ့ဒါလည်းစိတ်ပူကြတာမလို့အခုကျွန်တော်တို့ဒီဘက်မှာကြိုတင်ပြင်ဆင်နေတာတွေရှိတယ်အ channel တွေကျွန်တော်တို့ဒါဖွင့်လဲပြီးတော့ကြီးညာပေးမှလည်းရှိတယ်အဲနောက်တစ်ခုကဒါကြောင့်သူတို့ရှိနေပါတယ်ဆိုတော့ six scan နေရှေ့တန်းနေရာမျိုးတွေတရင်ဌာနချုပ်တွေထိပါကြောင့်က drone တွေနဲ့စာရွက်တွေကြဲချဖို့ထိပါကျွန်တော်ပြင်ဆင်နေကြရရှိတယ်အဲအဲ့ထဲမှာဆိုရင်ဒါကျောင်းလက်ရှိတကယ်ဖြစ်နေတဲ့မြေပြင်ကအမှန်တရားတွေသူတို့တကယ်စစ်ရှုံးနေနေပါတယ်ဆိုတော့ပုံရိပ်တွေပြီးရင်ကျွန်တော်တော်လိုင်းတပ်ဖွဲ့တွေကသူတို့ကိုဘယ်လိုမျိုးဖိတ်ခေါ်နေပါတယ်ဆိုတော့အကြောင်းညာတွေအဲပြီးရင်ဒါသူတို့ဆက်သွယ်လို့ရမယ့်
နံပါတ်၄အလွယ်တကူဆက်သွယ်နိုင်မဲ့နံပါတ်၄ပေါ့နော်ဒါမျိုးပုံစံမျိုးတွေကိုထည့်သွင်းပြီးတော့ကျွန်တော်ဒါလုပ်နေရရှိတယ်ခြေပိုင်းမှာလည်းလုပ်ခဲ့ကြရရှိတယ်အခုလည်းထပ်ပြီးတော့ကျွန်တော်အတုံခွန်ဆိုင်ထပ်ပြီးတိုးချဲ့ပြီးလုပ်ကြဖို့ရှိတယ်အချို့ဒေါ်လာရင်းအဖွဲ့တွေဆိုရင်သူကအတန်ဖိုင်နဲ့ပါလုပ်ဖို့အထိလုပ်နေတာရှိတယ်ပြင်ဆင်နေရရှိတယ်ပေါ့နော်အဲ့တော့ဒါလုံးဝလူဘိန်းမှာဆက်သွယ်လို့ရအောင်ဆိုတဲ့ပုံစံမျိုးကျွန်တော်ပြင်ဆင်နေရရှိတယ်အဲ့လိုလူတွေကအခက်အခဲတွေရှိတယ်ဆိုတာကလည်းသူကတချို့ကျတော့စစ်တပ်ကဆရာကြီးကသူကလောက်ခလာတာနဲတယ်လေဟုတ်တယ်နဲတော့ကျတော့ငါအပြင်ကိုထွက်သွားပြီဆိုတဲ့အချိန်မှာဘာနဲ့ရှင်တန်ရက်တည်မလဲဆိုတဲ့ဟာမျိုးကြောက်ကြတယ်ဟုတ်ဟုတ်အဲပြီးရင်ဒါအပြစ်ဒဏ်ပေါ့နော်အပြစ်ဒဏ်ဆိုရင်သူကမတဆအပြစ်ဒဏ်တတ်မှတ်ထားတာဆရာကြီးစစ်တပ်ကနေပြထွက်ပြေးသွားပြီဆိုတာနဲ့သူကစစ်ပုံကံမှုတတ်မှတ်ရှင်လည်းတတ်မှတ်တယ်တစ္ဆာဖောက်လို့တတ်မှတ်ရှင်လည်းတတ်မှတ်တယ်အဲ့လိုတတ်မှတ်ပြီးတော့သူကမကြည့်ရင်မကြည့်လို့အမြင်ဆောင်ဆောင်လို့ပေါ့နော်သူကကြီးလေးတဲ့ပြစ်ဒဏ်တွေချထားတယ်အဲ့ဒါတွေကဒါတေဒဏ်တိချထားတယ်ထောင်တန်းနဲ့20ရှိတယ်တသက်တကြုံနေရှိတယ်ဟုတ်တယ်အဲ့လိုမျိုးပုံစံမျိုးကြီးချမှတ်ထားသူတို့ရဲ့အတွေ့အကြုံကငါလွတ်ရင်လွတ်မလွတ်ဘူးဆိုရင်ငါတသက်လုံးထောင်ထဲမှာနေရမှာလားအာတော်ကြနေငါမပြောကောင်းမဆိုကောင်းငါအသက်ခံရမှာလားအဲ့လိုမျိုးပုံစံမျိုးတွေပါတွေးပြီးကြောက်လန့်ပြီးတော့မထွက်ပြေးနိုင်တဲ့သူတွေရှိတယ်ညာပြီးတော့ကြတော့ငါသူတို့ရဲ့မိသားစုတွေပေါ့နော်မိသားစုတွေကအချို့ကြတော့ယာရုမဲ့ကြယာရုလိုချင်ကြအဲပြီးရင်အချို့ကြတော့အာမခံချက်လိုချင်ကြသူကနေစရာရှိတယ်စားစရာရှိတယ်အဲလာစာလေးရတယ်မဆုံးဖို့လေးရတယ်ဒါပေမဲ့ဒီဟာကြီးကိုဆွတ်လို့ပြီးတော့ထွက်သွားရပြီဆိုတဲ့အချိန်မှာသူတို့ဘယ်နေရာမှမလုံးလုံးခွင့်ရတော့မှာမဟုတ်ဘူးလို့အဲပြီးရင်ငါတို့ကဘာမှလုံးတက်ခဲ့တာမဟုတ်ဘူးလို့အဲ့လိုမျိုးနဲ့တွေးပြီးတော့ပူပန်ပြီးတော့သူ့ယောက်ျားကိုစီးတဲ့မလုံးစေခြင်းနဲ့မိသားစုတွေလည်းရှိပြန်ရောအဲတချို့မိဘတွေကကြတော့ဂုံလိုချင်တာသူတို့သားသမီးကိုစစ်တပ်ထဲကိုသူတို့ကိုယ်တိုင်ရိုက်ထည့်တယ်ထည့်ပြီးတော့သူတို့ကသူတို့ကိုယ်တိုင်မထွက်ခိုင်းမင်းနဲ့သူကအဲ့ရသူ့သားကိုဒါဘူကြီးဆိုတဲ့ဟာကိုသူအရက်တကလှည့်ပြီးကြွားကျင်တဲ့ပွဲတွေရှိတယ်ပေါ့နော်။အဲဒါကြောင့်အဲ့ဟာကြောင့်မလို့ဟိုခေါင်းအထဲထဲမှာလိန်ဆောင်နေပြီးထွက်ကျင်နေပြီ။ဒါပေမဲ့မိပါပြင်ထွက်ရင်ဘာလုံးမလဲဘာလဲညာလဲနေငတ်သေးခြင်းလို့လား။ဒါတို့ကဘာမှရှိအောင်အဲ့လိုမျိုးပုံစံမျိုးနဲ့ချုပ်နှောင်ထားတာရှိတယ်။ဒါကြောင့်မလို့သူတို့မထွက်နိုင်တာပေါ့နော်။ဒါပေမဲ့လည်းဒီအခုတိုက်တွန်းချက်တွေနှိုးဆော်ချက်တွေကသူတို့အတွက်တကယ်ကိုဒါထိရောက်ပါတယ်ပေါ့နော်။ထိရောက်ပါတယ်။ကျွန်တော်လုတ်ကိုလုတ်တဲ့အရာဖြစ်တယ်။ပြီးရင်ကျွန်တော်တို့တွေကဒါစနစ်ကိုတိုက်နေကြတာလူတွေကိုတိုက်နေကြတာမဟုတ်ဘူးပေါ့เนาะပြီးတော့တကယ်ကိုပြည်သူကိုစေနာရှိပါတယ်ဆိုတော့စစ်သားတွေကိုပြည်သူကလည်းချစ်ပြီးသားဟုတ်တယ်အဲ့လိုစစ်သားမျိုးတွေကျွန်တော်အခုတွန်လိုက်တက်ဖွဲ့နေတာမှာအများကြီးရှိလာတယ်အဲ့တော့အဲ့တက်ဖွဲ့တွေရဲ့လောက်ရမှန်သမျှလူသားဆန်အခုဆိုတာကျွန်တော်တိုက်တော့နှိုးဆော်ချက်ကတကယ်လူသားဆန်လို့မင်းတို့ကြောက်လို့ဖိတ်ခေါ်တာမဟုတ်ဘူးမင်းတို့ကြိုက်တဲ့ချိန်နိုင်အောင်တိုက်လို့ရတယ်တင်းပါဆိုလို့တင်းပါဆိုလို့မင်းတို့မိသားစုရဲ့တပွဲတစ်ပွဲဖြစ်မှာဆိုလို့ကျွန်တော်ရှေ့ပိုင်းမှာပြောခဲ့သလိုမင်းတို့ရဲ့မိန်းမတွေအဲ့လိုမျိုးအဖြစ်ဆိုးတွေကြုံမှာဆိုလို့အဲဒါကြောင့်မလို့ဒီလိုဖိတ်ခေါ်နေတာဖြစ်တယ်ဆိုပြီးတော့ဒါတိုက်တွန်းထားတာပေါ့နော်အဲ့တော့ဘာဖြစ်ဖြစ်ဒီဥစ္စာကျွန်တော်တို့အတွက်အားတက်စရာအကြောင်းအရာလည်းဖြစ်ပါဟုတ်ကဲ့